Okay, အားလုံးပဲမင်္ဂလာပါခင်ဗျအခုကျွန်တော်ပြောပြပေးသွားမှာတော့ AutoCAD ကိုအခြေခံနေလေ့လာခြင်းတဲ့သူတွေအတွက်မြန်မာလိုသင်ပေးထားတဲ့ video lesson ကိုကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်အခု video ထဲမှာတော့အဲ့ဒီ video lesson တွေကိုကျွန်တော် download link ချပေးထားပါတယ်အဲ့ဒီ download link ကိုဘယ်လို download ဆွဲရမလဲဆိုတော့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ် Okay ပါကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုတော့အနည်းအောင် subscribe လေးကိုနှိပ်ပြီးတော့ video အသစ်တင်တိုင်းတရားပို့ဘိန်းနာအကောင့်လောင်းပုံလေးကိုနှိပ်ပေးသွားကြပါအောင်လို့ကျွန်တော်တောင်းဆိုချင်ပါတယ်ဒီမှာတော့ channel နှစ်ခုလုပ်ထားတယ်ပေါ့နော် online ငွေရှာနည်းနဲ့ပတ်သက်ပြီးတော့ video တွေအများအားကြည့်ချင်တယ်ဆိုရင်တော့ဒီ family earning group ဆိုတဲ့ YouTube channel လေးကိုလည်း subscribe လုပ်စေချင်ပါတယ်ဆိုတော့စားလိုက်ကြရအောင်ကျွန်တော် video ရဲ့ description အောက်မှာဒီလို download link လေးချပေးထားပါတယ်အခုကျွန်တော်ပြောပြပါမယ်ဒီ video ဆိုကြပါစို့အခုကြည့်နေတဲ့ video file ကဒီ video ဆိုကြပါစို့ဒီ video ရဲ့အောက်မှာကျွန်တော် link လေးချပေးထားပါတယ် show more ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါပြီးရင်ဒီမှာvideo lesson download link with text file ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်အောက် link လေးကိုနှိပ်လိုက်ပါအောက် link လေးကိုနှိပ်လိုက်မယ်ဆိုရင်တော့ဒီလို download link ကြလာပါလိမ့်မယ်အောက်နည်းနည်းလေးဆင်းလိုက်ပါအမှာ link.text ဆိုပြီးတော့ပေးထားပါတယ်အောက်နည်းနည်းလေးဆွဲလိုက်ပါဆွဲပြီးတော့အမှာ15 second စောက်ရပါတယ်15 second စောက်ပြီးပြီဆိုရင်တော့အမှာ I am not a robot ဆိုတဲ့ဟာလေးကိုအမှန်ချစ်လိုက်ပါအမှန်ချစ်ပြီးတော့အမှန်ချစ်လေးဒီလိုချစ်ပြီးသွားပြီဆိုရင်တော့ create download link ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ create download link ပေါ့နော်အဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်လိုက်မယ်ဆိုရင်download ကြလာပါလိမ့်မယ်ခုမှ internet download manager ရှင်တော့ internet download manager နဲ့တခါတည်း download ဆွဲမှာပါ sorry ပါဒီလိုနှိပ်ပြီးပြီဆိုတော့ဒီမှာတစ်ချက်နှိပ်ရပါသေးတယ် click to download ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ click to download ပေါ့နော်အဲ့ဒါလေးကိုနှိပ်လိုက်မယ်ဆိုရင်တော့ကိုမှ internet download manager မရှိခဲ့ရင်လည်းဒီအပေါ်မှာ download ဆွဲလာမှာဖြစ်ပါတယ်ခုမှ internet download manager ရှင်တော့တခါတည်း download ဆွဲမှာဖြစ်ပါတယ်အခုတော့ line နည်းနည်းထစ်နေလို့နည်းနည်း loading ဖြစ်နေတာပါခဏလေးဆောင်ပေးလိုက်ပါဆိုတော့ဒီမှာ text file လေးကြာလာပြီပေါ့နော် text file လေးအမှာ save file ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါပြီးရင် okay ကိုနှိပ်လိုက်ပါပြီးရင်အပေါ်မှာတွေ့ရပါလိမ့်မယ်အခုကကျွန်တော် Mozilla Firefox ဆိုတော့ဒီလိုလေးပေါ်တယ်ပေါ့နော် Chrome ဆိုရင်တော့ကျွန်တော်တို့ Chrome ကိုအသုံးပြုမယ်ဆိုရင်တော့အမှာ download ဆိုတဲ့ဟာကိုရှာလိုက်ပါမှာ download ပေါ့နော် download ကိုရှာလိုက်ပါ download ထဲမှာတွေ့ရမှာဖြစ်ပါတယ် open show in folder ဆိုတဲ့ဟာလေးကိုနှိပ်လိုက်ပေါ့နော် Mozilla Firefox အသုံးပြုတဲ့သူဆိုရင်တော့အမှာအပေါ်မှာ download လေးရှိပါတယ်link ဆိုတဲ့ဟာလေးကို open လုပ်လိုက်မယ် open ဒါကိုယ့်ရဲ့ computer ထဲက file ပေါ့နော်ဒီ file လေးပါဒီ file လေးထဲမှာကျွန်တော် link 5ခုထည့်ပေးထားပါတယ်3 gig နေပါအားလုံးကို3 gig နေပါရှိလို့ကျွန်တော် link 5ခုနဲ့တင်ပေးထားတာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုတင်ပေးရတဲ့အကြောင်းရင်းလဲကျွန်တော်ဗီဒီယိုထဲမှာအများတန်းထည့်သွင်းပြီးတော့ပြောပြထားပါတယ်။ဘာဖြစ်လို့လဲဆိုတော့ internet အဆင်မပြေတဲ့သူတွေအတွက်ဒီလို part 1 part 2 part 3 part 4 part 5အဲ့လိုခွဲခြင်းအဖြစ် download အဆင်ပြေ download ဆွဲလို့ရတယ်ပေါ့နော်။ပြီးတော့ကျွန်တော်အတွက်လည်းပို့ပြီးတော့အဆင်ပြေလို့အဲ့လိုခွဲပြီးတော့တင်ပေးရခြင်းဖြစ်ပါတယ်။ upload တင်နေဆိုရင်အဲ့လိုပို့ပြီးတော့အဆင်ပြေလို့ကျွန်တော်ဒီလိုခွဲပြီးတော့တင်ပေးရခြင်းဖြစ်ပါတယ်ဆိုတော့အမှ download link 5ခုပေးထားရပါတော့ part 1ကို download ဆွဲချင်တယ်ဆိုတော့ဒီ link လေးကို right click နှိပ်ပြီးတော့ copy ယူလိုက်ပါ copy ယူပြီးတော့ browser တစ်ခုမှာ new tab ခေါ်လိုက်ပါနော် new ကိုခေါ်လိုက်မယ် new tab ကိုခေါ်ပြီးတော့အမှာ search bar လေးမှာ page ချလိုက်ပါ page ချပြီးတော့အမှာ computer ပေါ် keyboard ပေါ် enter ကိုနှိပ်လိုက်ပါ enter ကိုနှိပ်ပါဆိုရင်တော့အမှာ AutoCAD 2010 part 1ပေါ့နော် part 1ကိုတွေ့ရပါမယ်အမှာ15 second ဒါမှမဟုတ်20 second လောက်ဆောင်ပေးလိုက်ပါဆောင်ပေးပြီးတော့အမှာ I am not a robot ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့အမှန်ချစ်နေရဖြစ်သွားပြီဆိုတော့ create download ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ
the channel no maya in the channel bono emma click to download so the haleo ne like the channel of Obama loading materials you know now the chat and nick bono general code no loss in my internet chin take my account lo ya chin download chat lao bono who my internet take my account so no ne sound ya bono user drive တော့ကျွန်တော်အရင်တိုက်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော် download link တွေ software တွေကျွန်တော်အများအားတင်ပေးလို့ရှိပါတယ်။ Google Drive မှာတင်ပေးလို့ရှိပါတယ်။ဒါပေမဲ့download ဆွဲတဲ့သူအရောက်1000လောက်ရှိရင်အဲ့ဒီ link ကနောက်လို့တဲ့အတွက်ဆွဲလို့မရတော့ဘူးပေါ့နော်ဆွဲလို့မရတော့ကျွန်တော်ထပ်ပြီးတော့တင်ပေးရတယ်အဆင်မပြေဘူးအဲ့ဒါကြောင့်ဒီ user drive link ကိုကျွန်တော်ထည့်ပေးရခြင်းဖြစ်ပါတယ်ဆိုတော့ခုနကတော့ click to download ဆိုတဲ့ဟာလေးနှိပ်လိုက်လို့ဒီမှာ download ဆွဲလာပါပြီ internet download manager နဲ့ start download ကိုနှိပ်လိုက်ပါနော်အမှ start download အမှ download စဆွဲနေပါပြီစဆွဲနေပြီဆိုတော့ကျွန်တော်ကတော့ရှိပြီသားဆိုတော့ cancel လုပ်လိုက်ပါမယ်နောက်link တွေလည်းလိုပါပဲဒီကောင်ကို copy ကိုလိုက်ပါနော် copy ကိုပြီးတော့ခုနကတော့အတိုင်းလုပ်လိုက်ရမှာပဲnew tab ကိုခေါ်ပြီးတော့ link ကို page ချလိုက်ပါဆိုတော့ part 2ဖြစ်သွားပါပြီအမှဒီကောင်လေးကိုနှိပ်ပါခုနကတော့အတိုင်းပါပဲလွယ်လွယ်ကိုပါပဲဆိုတော့အားလုံးကို download ဆွဲပြီးသွားပြီဆိုတော့ဒီလို file ရလာမှာပေါ့နော် part 1 part 2 part 3 part 4အဲ့လိုရလာပါလိမ့်မယ်အဲ့လိုရလာတဲ့ဟာကိုကျွန်တော်တို့part 1ကို extract လုပ်ရပါမယ်တခြားဟာတွေကို extract လုပ်ဆရာမလိုပါဘူး part 1ကို right click နှိပ်ပြီးတော့ဒီပုံ select လုပ်ပေါ့နော် select လုပ်ပြီးတော့right click နှိပ်ပါ right click နှိပ်ပြီးတော့ extract here ကိုနှိပ်လိုက်ပါ extract here ကိုနှိပ်လိုက်မယ်ဆိုတော့အမှ extract ဖြည့်နေပါပြီzip file raw file ကနေခြုံထားတဲ့ဟာကိုသူကဖြည့်နေပါပြီအမှအားလုံးပေါင်းမယ်ဆိုရင်တော့2.9 gig ရှိပါတယ် raw file နဲ့ဒါခြုံထားတာပေါ့နော်ပုံမှန်ကတော့3 gig ကျော်ရှိပါတယ်အမှကျွန်တော် properties ကိုကြည့်လိုက်မယ်ဆိုရင်တော့2.9 gig ကြီးတောင်ရှိရပါတော့အမှ extract ဖြည့်နေပါတယ်ခဏလေးစောင့်လိုက်ပါအဲ့လို part 1ကို extract ဖြည့်လိုက်မယ်ဆိုရင်တော့အကုန်လုံးဖြည့်ပေးသားဖြစ်သွားပါလိမ့်မယ် part 2 part 3တွေကိုထပ်ပြီးတော့ဖြည့်စရာမလိုတော့ပါဘူးအမှ file တစ် file ထွက်လာပါလိမ့်မယ်ဒါတော့ဖြည့်ပေးသား file ပေါ့နော်ဒီအားလုံး9ခုပေါင်းမှတစ်ခုပါဆိုတော့အထက်ဝင်လိုက်မယ်ဆိုရင်အမှ video lesson တွေတွေ့ရမှာဖြစ်ပါတယ် video lesson ပုံမှန်ဆိုရင်အမှ 3.14 gig ရှိပါတယ်ကျွန်တော်အဲ့လိုraw file ခြုံလိုက်တော့ 3 gig တောင်မပြည့်တော့ပါဘူး 2.9 gig ပဲရှိတော့ပေါ့နော်ဆိုတော့ gig MB 200 300ကျော်လောက်ပို့ပြီးတော့ sign ခြုံသွားပါတယ်အဲ့လိုခြုံသွားတော့ download ဆွဲရတဲ့ data လည်းပို့ပြီးတော့မကုန်ဘူးပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တစ် file တည်းနဲ့မလုပ်ပေးဘဲနဲ့ဒီတိုင်း part 1 part 2 part 3 part 4 part 5လို့ခွဲပြီးတော့လုပ်ပေးရခြင်းဖြစ်ပါတယ်ဆိုတော့လေ့လာနိုင်ပါပြီပေါ့နော်ဒါကတော့2010နဲ့ပြထားတာပါဒါမဲ့2010ကတော့လုံးဝအခြေခံကြတဲ့software တခု AutoCAD history မှာပေါ့နော်2010ကနေတော်တော်ကြီးကိုအဆင့်မြင့်လာပါပြီအခု2021ထိထွက်ပါပြီ21ထိထွက်ပြီပေါ့နော်21ထိထွက်ပြီဒါမဲ့အထဲမှာအသုံးပြုတဲ့ဟာတွေကတော့2010က comment တွေပဲအားလုံးနေပါပေါ့နော်နည်းနည်းပပ update comment line တွေ update လုပ်ထားတာတွေရောရှိပါတယ်ဒါမဲ့ကျွန်တော်တို့အဲ့လောက်ချိသုံးပြုဖို့မလိုသေးဘူးလို့ကျွန်တော်ပြောချင်ပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ basic တကောင်က basic လုံးဝအခြေခံဖြစ်တဲ့အတွက်ကြောင့်ဆိုတော့ဒီကောင်က 2D နဲ့ 3D နည်းနည်းပါပါတယ်ပေါ့နော်အဆင့်မြင့် 3D ကြီးတော့မပါပါဘူးဒါမဲ့ 2D မှာဒီ ISO အထိပါပါတယ်ဆိုတော့အားလုံးပဲအဆင်ပြေကြပါစေနေကနေလေ့လာပြီးတော့အနေချင်းတည်သွားကြမယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့အားလုံးပဲအဆင်ပြေ download ဆွဲပြီးတော့အဆင်ပြေလေ့လာနိုင်ကြပါစေလို့ဆုမကောင်းတောင်းရင်းနဲ့အားလုံးပဲကျေးဇူးတင်ပါတယ်